ခက်တဲ့မျိုးမေစီစီကလည်းဒါရိုက်ထုတ်လို့တိဆက်ပေးနေတာဖြစ်ပါလေရှင်အဲပရိသတ်တွေကိုချိန်ပေးပါပြီဒီခါပရိသတ်တွေကိုယ်တိုင်တုံးကြရင်သိကျင်တဲ့မိကုန်းလေးမေးပြီးပါပါနော်ဟုတ်ကဲ့ပါကဲဒီတော့မိကုန်းလေးတွေစမေးမလားအော်ရင်ပြင်မေးလိုက်မယ်အဲ့တော့များတော့အဖြစ်မိကုန်းလေးတွေကကျတော့အားပေးထားတဲ့မိကုန်းလေးများပါတယ်အဲ့ထဲမှာမှဥယျာဉ်ကြီးလိုဟိုနဂါးမလေးလိုအဲ့လိုနာမည်ပေါ့နော်သူတို့အမှတ်တရဖြစ်တဲ့နာမည်လေးနဲ့အားပေးထားတာများပါတယ်ရောဒီမှာဆိုလို့ရှိရင်ချိုးတူရကြော်ဆိုတဲ့အကောင်အမိထားပါဘောနော်ခေတိပြမရမမနဲ့တူရလာရောက်ကြတဲ့အကူအမများအားလုံးပဲမင်္ဂလာပါတဲ့အဲအခုလာနေတဲ့ရန်နာတွေကရန်နာဇက်ကောက်တဲ့အခုည9နာရီဆိုလို့ရှိရင်9:55ဆိုလို့ရှိရင်မလွတ်တမ်းအားပေးပြီးတော့ကြီးစုနေပါတယ်တဲ့ပြီးတော့အကူရောမရရဲ့လက်ကန်ဆောင်ဖို့လေးတွေပေါ့နော်တကယ်လို့များဒီအနုပညာတွေရမလာခဲ့မယ်ဆိုလို့ရှိရင်တခြားဘလို့အရာတွေဝါသနာပါသေးလဲပေါ့နော်အဲ့ဒါလေးကိုပြောကြပေးပါတယ်။အော်ညီမရှိသေးတယ်။ဇက်ကားတွေကအမှတ်တရလေးလည်းသိကြပါတယ်တဲ့ဖြစ်ကြပြကျေးဇူးတင်ပါတယ်ဆိုပြောထားတာ။ရောဘယ်နဲ့စပြောမလဲ။လက်ကန်စောက်ပေါ့။ကိုရင်စောက်ပေါ့။လက်ကန်စောက်ပေါ့။ဟိုပေါ့ဟိုအမှတ်တရတွေကတော့ခုနကကျွန်တော်တို့ပြောပြီးပေါ့နော်မျိုးစုံပဲဟိုဒီကျွန်တော်တို့ဒီရိုက်ဖူးရေးရက်တွင်မှာပျော်စရာတွေရောဝမ်းနည်းစရာတွေရောဟိုဘယ်လုံးမဆိုပြဿနာလေးရတော့နည်းနည်းပါရှိရပါတော့ဒါပေမဲ့အားလုံးကအတူတူဖြည့်ရှင်းပြီးတော့ကျွန်တော်တို့ကြော်ဖြတ်ကြပါတယ်ဟိုအားလုံးကျွန်တော်တို့အမှတ်တရရဲ့အားလုံးဆိုရင်တော့ခြုံပြရမယ်ဆိုရင်တော့ပျော်ရှင်စရာရမ်းများပါတယ်ကျွန်တော်တို့ဟိုပြန်ရတဲ့နေ့ဆိုရင်ကျွန်တော်ရိုက်ကူးပြီးပြန်ရတဲ့နေ့ဆိုရင်တော့အကုန်လုံးကကျွန်တော်တို့ဖွဲ့သားအကုန်လုံးတောင်းတော့တယောက်ဝမ်းနည်းကြချေးရစားပါဝမ်းနည်းဟုတ်ကဲ့ကိုကြီးပြန်တော့မယ်နော်ညီလေးပြန်တော့မှာလားတောင်းတော့တယောက်ခွဲနိုင်ရောအလိုမျိုးလေးရောဟုတ်ကဲ့ပါလေအမှတ်တရရရတော့အများကြီးပဲပေါ့ဘာလို့ဆိုတော့စီးရီးယားညီမတို့သွားတာ5လ6လနော်6လနေပါဆိုတော့ဒီတစ်ဖွဲ့လုံးအဲကင်မရာဖွဲ့တွေရောအိတ်စတင်ဖွဲ့ရောအကုန်တစ်ဖွဲ့လုံးနဲ့အဲ့လိုရင်းရင်းနှီးနှီးရှိသွားတယ်ပြီးတော့ပြောဖို့လည်းကောင်းတယ်အမှတ်တရရတော့ပြောရင်တော့မကုန်ကြပါဘူးเนาะဘာလို့လဲဆိုတော့6လတိတိသွားနေခဲ့တာဆိုတော့အမှတ်တရဆိုတော့အများကြီးပဲအဲ့တော့ပြောလို့မကုန်ဟုတ်ကဲ့ပြောမှတရားချင်းစီပြောကြနောက်မှပြောပြမယ်ကဲညီမလေးရောဟုတ်အဓိကဘာကိုသိခဲ့လဲဆိုတော့ခီးတစ်ခုသွားကြည့်လို့ရှိရင်တဲ့မိတ်ဆွေကောင်းနေရပါတော့စိတ်တဘောဓာတ်တွေပေါ့เนาะပြီးတော့အခုဒီခီးသွားခဲ့ဆိုလို့ရှိရင်စိတ်တူကြရယ်ပေါ့နော်ဟိုအကုံတော့ညီကောင်မောင်နှမလေးလိုပဲစိတ်တူကြရယ်ပြီးရခါကြအလုံးလို့တခါကြလို့ရှိရင်လဲတင်းမောဖေးရှိရခါမျိုးပေါ့နော်အဲ့ခါမျိုးကြတော့အလုံးလို့ကတော့ကောင်းနေတယောက်နဲ့တယောက်ရိုင်းမင်းကြရယ်ကွင်းကြီးကြရယ်အဲ့တော့ကြောင့်မလို့ခရီးထွက်ရယ်မိသားစုနဲ့ခွေပြီးသွားနေရယ်ဆိုပေမဲ့လဲမိသားစုတခုလိုမျိုးပြန်ဖြစ်နေရတာပေါ့နော်အဲ့ဒါတကယ်လုံးဝအယမ်းသိတာရယ်မင်းတို့ဒီတဖွဲ့လိုက်ကြည့်လူပေါင်းအရောက်ကိုရာနဲ့ချီပြီးရောက်နေရယ်ชุดนี้ပြီးတော့ပြန်တော့အိမ်ရောက်တဲ့ခါမှာအိမ်မမိတာအရန်နောက်ဆုံးကြောက်ရှင်ပါဒါကြောင့်ရင်အိမ်ရနိုးလာလို့ရှင်ဘာဖြစ်လဲဆိုရင်ဟောชุดရှိသေးတယ်ဆိုရင်အတီးပါတော့ဒီနေ့ကငါပါလားမပါဘူးလားဆိုအဲ့လိုတွေးမိတယ်တွေးမိတော့ရုတ်တရက်ပေါ့နော်ပြီးတော့နောက်တစ်ခုသူမေးထားတဲ့အထင်မှာဘောဟာအတွက်လက်ကမ်းရင်ဆောင်မှုဆိုပြီးတော့မေးထားပါတော့အဲ့လေးကမင်းတို့ကြောက်ဆောင်မှုရလို့တော့မသိဒါပေမဲ့မင်းတို့အဖေဆုံးမဝယ်စကားရှိတယ်ဘောဟာမှာပေါ့နော်ဘောဟာမမေ့ရဘူးတဲ့ဘဝင်မမြင်ရဘူးတဲ့ဘဝမြင်အောင်လုပ်ရမယ်ပျော်ပျော်နေရမယ်ပေါ့ပေါ့မနေရဘူးအဲ့ဒီဟာလေးပေါ့နော်ရှင်းရှင်းလေးပါပဲဒါပေမဲ့အရန်ကိုဟိုမြတ်သူအကျိုးရှိခဲ့ပါတယ်တစ်ဖြစ်စကားရင်းနေပေါ့နော်ဟိုတခါတလေမှားခဲ့ရလည်းရှိရဲအဲ့ဒီခါမျိုးကြာလို့ရှင်ဟိုပျော်ပျော်နေလိုက်ပြီးတော့မှဒါတွေဖြည့်ရှင်းလိုက်နိုင်တယ်ဒါပေမဲ့အဲ့ဒီကိစ္စတွေကပေါ့သွားတာမျိုးတော့မဟုတ်ဘူးပေါ့ဟုတ်ကဲ့ပါပြန်ပါလေအမတ်တက်ပြန်ပြီးပြောပြပြအဖေစကားရေဟုတ်တယ်အဲ့တော့ဒါဆိုလို့ရှိရင်မောင်လေးကနေစပြီးတော့ဟိုဘက်ကိုပြီးလို့ရှိရင်ပြန်သွားပါဘာလို့ဆိုတော့အခုအချိန်လေးကလည်းတိတ်မရှိတော့ဘူးမိနစ်ပိုင်းလေးနဲ့ငယ်ပဲလို့ရဆိုတော့ဟိုအမတ်တရားပရိသတ်တွေကိုမှာကျင်တာလေးမှာပြီးတော့ဒီဘက်ကနေဟိုဘက်ကိုပြန်သွားပါမယ်ဟုတ်ပါနော်စကားနဲ့စကားနဲ့အမတ်တရားကျွန်တော်ကအဲ့မှာမွေးနေပေါ့နော်ကျွန်တော်မွေးနေလုပ်ပေးတယ်အဲ့မှာဇလန်းရိုက်နေနေဇလန်းရိုက်နေနေဟောဒရိုက်တာနေပြီးတော့ရိုက်ပြီးတော့မကြိုက်ဘူးလေပြန်ရိုက်မယ်ဟောနော်ငါများမှားလို့လားပေါ့အဲ့နေပြီးလဲပြီးတော့ပြင်းနေဟိုတိပြင်းတော့လေခုနကမှလည်းအဲ့မှောင်တဲ့နေရာတိပြေးတယ်ဟုတ်ကဲ့ပြေးပါမယ်ပြီးလဲပြီးတော့ပြေးတဲ့ဒါဒါတာကိတ်မုံကြီးကန်ပြီးတော့ဆာပရိုက်အဲ့တကယ်အမှတ်တရပါပဲဒါ dry tiny နဲ့တူတူရရတဲ့အတွက် tiny လည်းမိသားစုစိတ်သက်ရှိပါတယ်ကျွန်တော်တို့အားလုံးပြန်ကြည့်ပေးပါတယ်အကုန်လုံးပြန်ပေးပါလဲ sometime ဟုတ်ကဲ့ပါဟုတ်ပြီးတော့တခုကတော့ဒီကားမှာတချို့ကကြတော့အရန်ထိုင်းကားဆန်တယ်လို့ပြောကြတယ်ဒါပေမဲ့တကယ်တမ်းကျတော့ထိုင်းကားတော့မဟုတ်ပါဘူးဒါပေမဲ့ဟိုလူရကမနော်လဲဆိုတော့ထိုင်းကား driver ရိုက်တဲ့ထိုင်းကား driver ရိုက်တဲ့ဆိုပေမဲ့ဒီမြန်မာဘက်နဲ့ပေါ့နော်ပေါင်းပြီးတော့လုပ်တာပါပြီးတော့စကက်တွေဆွဲတာတွေပါအစပေါ့နော်ဒီဇိုင်းတွေပါအစ
သူတို့မြန်မာနဲ့ထိုင်းနဲ့ကိုအရန်ကိုညှိပြီးတော့မှလောက်ခဲ့တာပါထိုင်းဘက်ကကြီးပဲဦးစီးခဲ့တာမဟုတ်တယ်လို့မျိုးဟိုဒီဘယ်လိုပြောမလဲတက်ဖက်တက်တယ်ဖြစ်ခဲ့တာမဟုတ်ပါဘူးပေါ့ဟိုဘက်ဒီကူပေါင်းပြီးတော့မှလောက်ခဲ့ကြတာပါဘောဟုတ်ကဲ့ပါပင်ပန်းခဲ့တာလေအားလုံးကပင်ပန်းပြီးတော့မှပေါ့နော်ဟိုစူးစမ်းခဲ့ကြတာဖြစ်တဲ့အတွက်ကြောင့်မလို့ဝေဖန်ပေးစီခြင်းပါရဲ့အပြူသဘောဆောင်တဲ့ဘလိုဝေဖန်မှုမျိုးမျိုးဆိုလဲလက်ခံပါတယ်အာကိုဘကမှားနေဆိုလို့ရှိရင်လည်းပြုရင်ကြောင်းလေးပါမယ်ရှင်ဟုတ်ကဲ့ပါကဲကျွန်မလေးဒီဇာကားနဲ့ပတ်သက်ပြီးရောပြည်သက်တီဘာများပြောချင်ပါလဲအာဒီဇာကားနဲ့ပတ်သက်ပြီးတော့ဗောနော်ဟိုညမပြောချင်ပါဘူးအာဒီဇာကားနဲ့ပတ်သက်ပြီးတော့ညမအဲ့ဒီဇာလမ်းမှာဗောနော်အဲ့ဟိုဒီလေကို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 နဲ့နေနေအောင်နေသေုပ်ဆောင်ရတယ်။ကြိုက်နေ။မကြိုက်ပါဘူး။တကယ်တော့မဟုတ်ဘူး။တပူတော့ကိုနေတခါကျရင်ကိုကိုကိုတော့မှလေသေုပ်ဆောင်နေတယ်လေအမြင်ကလာတာ။ဒါတော့ကတော့သူအကသူ့ကိုသူအဲ့ထိုင်ရလောက်မှပြောမှာအမရာလို့ပြောမှာမီးရလေမီးရလေဆိုပြောမှာ။အမရာလေးမီးရအဲ့ဒီမှာညီမကိုတုံးခိုင်းတာကိုကိုမီးရလေမီးရလေဆိုအမရာညီမကလေအဲ့မီးမီးနဲ့ပြောနေရအောင်။ဘာသက်ကလည်းပြောမထောက်ဘူး။ကိုကိုကိုဆိုရင်လည်းဟိုကအရင်အမေနဲ့ပြောရင်တော့မှဟိုအမေသမီးဘာညာပဲပြောတငယ်ချင်းတွေဆိုဟဲ့ Pepsi ညီမတို့ Pepsi တို့ခေါ်ဆိုတော့ဟဲ့ Pepsi ဘာညာအဲ့လိုပဲပြောကြအဲ့မီးရလေမီးရလေဆိုတော့ညီမမပြောတတ်ဘူးအဲ့ဒါနောက်ဆုံးကိုစစ်ကိုပြောလိုက်တော့ကိုစစ်လို့အဆင်ပြောင်းလုပ်မယ်လို့သမီးအမရာပဲတုံးမယ်လို့မီးမတုံးနိုင်ဘူးဒါပေမဲ့အခုနောက်ပိုင်းကအခုနောက်ပိုင်းကပြည်သက်တွေအားလုံးကလည်းအရင်ကလိုမဟုတ်တော့ပါဘူးအကုန်လုံးကလေပွင့်လင်းလာကြတယ်ဟိုဒါတရုတ်ဆောင်နေတာအကုန်လုံးကသိတယ်ဟိုဗီလင်နေတာပဲတရုတ်ဆောင်ဆောင်ဘလူနေတာပဲတရုတ်ဆောင်တရုတ်ဆောင်ကောင်းလို့ရှိရင်ပြည်သက်ကချစ်ကိုချစ်တယ်အဲ့တော့ဟိုကမပူပါနဲ့လို့ဟုတ်ကဲ့ဘာမှမပူပါဘူးမိလေးလို့ပြောလဲပြည်သက်ချစ်ချစ်တာเนาะအခုဆိုဘာပြောလဲဟိုကြက်မှာသူတို့ခန်းနေပါလေဆိုရင်ပြည်သက်တွေပျော်ရတယ်ကောင်းပါလေဟုတ်ကဲ့တဘောကြောက်တချို့အခန်းတချို့အခန်းလေးရှိရပါဘူးအဲ့မင်းသားရဲ့အခန်းတော့ကခိုးဝင်ပြောတယ်မလားအဲကိုကိုနဲ့ကလေးဘာဖြစ်တယ်ညဘယ်လိုအဲ့လိုတွေပြောနေရသလားဟာမလားပါဒါမဲ့ဟိုတရုတ်ဆောင်ရတယ်ဆိုတာလည်းသိရမလားကိုမဟန်ဆောင်ရတယ်လေပထမတစ်ခေါက်ကအဲ့ဟာကိုခဏခဏပြန်ရရတယ်မကောင်းလို့ဘာလို့လဲဆိုတော့အဲ့ဟိုဘယ်လိုချွဲအဲအဲ့လိုချွဲပြီးတော့ new school အဲ့လိုပုံပြောတာ new school new school အဲ့လိုပုံပြောမလုပ်တော့ဘူးအဲ့ဒါတော့ခဏခဏပြန်ရရဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီဟာလေးကဲဒီတော့အချိန်လေးကပြည်သားပြီပြည်သက်တရားလည်းတနိုင်ငံလုံးအတိုင်းထားနေဒါ live ကြည့်နေကြဆိုတော့ဗောနော်ဒီဇာကားနဲ့ပတ်သက်ပြီးတော့လည်းကြည့်နေကြတဲ့ပြည်သက်တွေနောက်အခုမှစကြည့်မယ်ပြည်သက်တွေအားလုံးအတွက်ကိုဒီထဲမှာပါဝင်တရုပ်ဆောင်နဲ့ဒါညီမလေးအမောင်လေးနဲ့ဗောနော်တွေ့ဆုံပေးခဲ့တာပါအဲ့တော့သူတို့ပြောပြရရင်တွေကခန်းစားချက်လေးတွေရောနောက်ပြီးအတွေ့အကြုံတွေရောမိမိတို့မသိသေးတဲ့အကြောင်းအရာတွေရောအများကြီးပါပါတယ်အဲ့တော့ပြည်သက်တွေကိုယ်တိုင်လည်းဒါသူတို့ရဲ့တွေ့ဆုံမြင်မြင်မှုကိုကြည့်ပြီးတော့ဂျင်းနဲ့ကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ပြည်သက်တွေလည်းတကယ်ကိုဝမ်းသာပြီးတော့ပျော်ရွှင်ကြမှာပါအခုလိုမျိုးတခုတခါအဖွဲ့လိုက်ကြီးစုံစုံလင်းလင်းနဲ့လောက်ပြီးတဲ့ဟုတ်ကဲ့ပျော်ရွှင်ရှင်နဲ့ဒါကမစ္စံမြတ်သူစင်ဆိုပြမြင့်အဲပြည့်ခါမှာမြန်မာပြည်သနာချိုးအကုန်လုံးကျေးဇူးများတင်ပါတယ်ကျွန်တော်တို့လည်းကျေးဇူးတင်ပါတယ်ဖော်ရုံရောက်လဲဒီမှာကျွန်တော်တို့လာပြီးတော့မင်းများတင်ပါတော့ဟုတ်တဲ့အတွက်ပြီးတော့မှဆက်ပြီးတော့သိချင်တာဆင်းနေကြမယ်နော်ဟုတ်ကဲ့သက်ဟုတ်ကဲ့ပါညောဟိုကြည့်ရှုအားပေးခဲ့ကြတဲ့ပေတက်တူးချင်းစီကိုလည်းကျေးဇူးတင်ပါတယ် TV ကနေမကြည့်နိုင်ဘူးဆိုလို့ရှိရင်လည်းမိမိတို့စီမှာ Pyong Play application ရှိပါတယ်ဒါကတော့ mobile phone နဲ့မှာ application လေးထည့်ထားရုံနဲ့ဘယ်နေရာရောက်ရောက်ပေါ့နော်ဒါ MRT Food Channel 7မဟာဗောဓိရုပ်သံလိုင်းတွေကိုစိတ်တမ်းကြကြည့်ရှုခွင့်ရမှာပါအဲ့တော့ပေတက်တွေအားလုံးပေါ့နော်ဒီ Pyong Play application လေးကိုမိမိတို့ရဲ့ Android phone မှာဖြစ်ဖြစ် iOS phone မှာဖြစ်ဖြစ်ထည့်သွင်းပြီးတော့ကြည့်ရှုနိုင်တယ်ဆိုတဲ့အကြောင်းလေးလည်းသတင်းကောင်းပါချင်ပါရှင်ဟုတ်ကဲ့ပါအဲ့တော့ပေတက်တွေနဲ့ဆိုလို့ခင်ဗျာပြောမြင် Facebook page ကလည်းတွေ့လို့ရတယ် Pyong Play ကနေလည်းတွေ့လို့ရပါတယ်နောက်တစ်ခုကတော့ဒီနေ့ခင်ဗျာမြန်မာအစီအစဉ်မှာဆိုတော့အဲအင်းဒီကောင်းလှလေးကိုထားပါတယ်ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့စပွန်ဆာပေးထားတာပါဆိုတော့ဒါသမုတ်ကူညီပေးထားတာကတော့ Forever Fashion ဖြစ်ပါတယ်တော်ဝင်စင်တာဒုတိယတက်က Forever Fashion ဖြစ်ပါတယ်အခုလိုမျိုးကူညီပေးရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်လို့ပြောကြရင်းနဲ့ပရိသတ်တွေလည်းကျေးဇူးတင်ပါတယ်အခုလိုလာပေးတဲ့မောင်လေးညီမလေးတွေလည်းကျေးဇူးတင်ပါတယ်အားလုံးပဲတက်တာလို့နှုတ်ဆက်ကြမယ်နော် Ready ပါပရိသတ်များအားလုံးပဲတက်တာရှင်